Under the leadership of Ministry of Hotels and Tourism, the private companies are working together to implement community-based tourism, or CBD, to generate the opportunity for local people and give good experience to visitors. With these good intentions, CBD has been implemented in Gambela Township in Chin State.ကျွန်တော်ဒီခနုဆုံတောင်ကြီးကနိုင်ငံတကာမှာကြော်ကြားပြီးတော့မှနိုင်ငံတကာရောပြည်တွင်းရောခိသားဧည့်သည်တွေမြန်မာစွာလာတဲ့နေရာဖြစ်တော်လဲပေးတကယ်ဒီဒေသအတွင်းမှာဒီတောင်ချီမှာရှိတော်သူများအနေနဲ့ကနိုင်ငံခြားခိသားလုပ်ငန်းကနေပြီးတော့အကျိုးအမြတ်ရရှိခံစားမှုကနည်းတယ်ဆိုတော့ယူဆချက်သုံးသက်ချက်ကျွန်တော်စီမှာရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်နိုင်ငံခြားဧည့်သည်တွေပြည်တွင်းဧည့်သည်တွေလာရောက်တဲ့ကိစ္စကိုအဓိကဆောင်ရွက်ကြတဲ့ခီးသွားကုမ္ပဏီတွေဒီမကဘူးဟိုတယ်တွေရဲရွာလူတူကလည်းအကျိုးမြတ်ခံစားရရှိမှုရှိနိုင်ဖို့အတွက်ဆိုပြီးတော့မှရဲရွာအခြေပြုခီးသွားလုပ်ငန်းကိုဆောင်ရွက်ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီဒေသကိုရဲရွာအခြေပြုခီးသွားလုပ်ငန်းလှုပ်ဖို့အတွက်ရွေးချယ်ခဲ့ရတဲ့အကြောင်းရင်းကတော့အစိုးရတည်းကသူတို့ရဲ့ခီးသွားလုပ်ငန်းမြင့်တင်ရေးဆောင်ရွက်ပြီးတော့နိုင်ငံရဲ့အကျိုးစီးပွားကိုရှာဖွေဖို့စဉ်းစားလိုက်တဲ့အချိန်မှာဒီလုပ်ငန်းကအရေးပါမှုကိုသတိထားမိပြီးတော့မှကျွန်တော်တို့ရတ္တရာစီမံကိန်းမှာရတ္တရာအတွင်းဆောင်ရွက်မဲ့စီမံချက်3ခုတခုဖြစ်ပါတယ် community based tourism cbt ကျွန်တော်လောက်ကြတဲ့အခါမှာကောင်းကျိုးလေးရှိသလိုတစ်ဖက်ကလည်းထိခိုက်နိုင်တဲ့အလားအလာတွေလည်းရှိပါတယ်အဆက်ဆက်အရရာစဉ်းစားရတဲ့ကိစ္စရှိပါတယ်လုံခြုံရေးကအဆက်နောက်ကလေးသူငယ်တွေအပေါ်မှာเนาะမဖွင့်မရပြုလို့မလားဒါမှမဟုတ်ဟိုတစုံတရာဘာဖြစ်မလဲဆိုတော့ထည့်စဉ်းစားရတဲ့ကိစ္စတွေမျိုးစုံရှိပါတယ်အထူးသဖြင့်သက်ဆိုင်ရာလက်ခံဆောင်ရွက်တဲ့ခြေရွာဒေသကလူတွေကအသိပညာရှိရှိခံနိုင်ရည်ရှိရှိပါဝင်ပူးပေါင်းဆောင်ရွက်မှုအားကောင်းတယ်ဆိုလို့ရှိရင်ခုနပြောတဲ့ထိခိုက်နိုင်တဲ့ကိစ္စတွေတတ်နိုင်မယ်ရှော့ချနိုင်တာဖြစ်ပါတယ်အဲ့ဒီအတွက်လည်းပဲဒီဆော်လောင်း project မှာ action aid အဖွဲ့ကိုဖိတ်ခေါ်ပြီးတော့မှကျေးရွာလူတို့ကိုသင်တန်းပေးတဲ့ကိစ္စအကအစသူတို့ရဲ့ရပိုင်ခွင့်တွေထိခိုက်နိုင်ခြေတွေရှော့ချနိုင်မယ်ဆိုတဲ့ကိစ္စလည်းသင်ကြားပေးထားတာလည်းရှိပါ Gambela Township is located at an altitude of 4560 feet in southern Chin State. Solang Village is about 1 mile from Gambela Township.There are not as many as 30 households in this village where CBD project has been implemented. ဆာတီမျိုးဆောင်ရွက်ခဲ့တဲ့အချိန်မှာအဲဒီရက်ရွာဒေသရဲ့ဆေးရထက်သန်မှုနောက်ပြီးတော့နေမြေခြေနေရဖြစ်နိုင်ခြေရှိတဲ့အခြေအနေတွေကျွန်တော်တို့တွက်ဆမိတဲ့တော်မလို့ဒီစီမံကိန်းဟာအကောင့်ထဲပေါ်လာတာဖြစ်ပါတယ်သူတို့ဒေသဖွံ့ဖြိုးရေးတိုးတက်ရေးအတွက်သာဆိုလို့ရှိရင်သူတို့ဘာပဲလုပ်ရလို့ကလုပ်မယ်ဆိုတဲ့အစီအရာထက်သန်မှုမျိုးကိုဒီဒေသမှာတွေ့ရပါတယ်ဒီမှာ CBT လုပ်ငန်းဝင်လာတဲ့အတွက်ကြောင့်ကျွန်တော်တို့ဒီခြေရွာနဲ့ပူးပေါင်းပြီးမှ CBT လုပ်ငန်းမှာအကောင့်ထဲဖော်လုပ်ကင်နေပြီးတော့ကျွန်တော်တို့ CBT လုပ်ငန်းဝင်လာတဲ့အချိန်မှာကျွန်တော်တို့ကြည့်ပါမှာကြောက်ကြတဲ့ကြတော့ဥမာဒီအဆောက်အဦတွေပါညာတိလုတ်ကင်ကြတဲ့မိန်းကလေးတွေကြတော့ပေါင်းရှင်းတယ်တန်းဆင်းလုတ်တယ်ပြီးတော့ချစ်ပြုတ်ကျွေးမွေးတယ်အဲ့တဲ့ဒီကိုကြိုးဆိုတယ်ကျွန်တော်တို့ရွာအတွက်ဝင်ဝင်အခွင့်အလမ်းတွေတိုးပွားလာမယ်အောင်မြင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒီလိုမျိုးလုပ်ငန်းတွေလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအားပေးပါတယ်အဲ့တော့အဓိကလိုအပ်ချက်တွေကဟိုတဘာဝနဲ့ရည်ကျင်းမှုအရင်အမြစ်ရှိဖို့လိုပါတယ်အဲလမ်းမဆက်သွေးရေလိုဟာမျိုးအခြေခံလိုအပ်ချက်တွေအထိုင်းလျောက်ပြည့်စုံကောင်းမွန်မှုလိုပါတယ်အဲနောက်တစ်ခုကတော့ဒေသခံတွေရဲ့စေအားထက်သန်မှုလိုပါတယ်အာဏာပိုင်အဖွဲ့အစည်းပေါ့နော်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေရဲ့ပံ့ပိုးကူညီမှုတွေလိုအပ်ပါတယ်အဲပြီးလို့ရှိရင်ဒီခီးသွွားလုပ်ငန်းနဲ့ပတ်သက်တဲ့အဲခီးသွွားလုပ်ငန်းကုမ္ပဏီတွေရဲ့ကြောတောင်းတော့ခံမှုတစ်ခုလည်းလိုအပ်ပါတယ်လက်ရှိကတော့ရဲရွာပြည်သူလူတို့အတွက်အကျိုးကျေးဇူးကတော့အများကြီးရရှိပါတယ်ဗျသူတို့အတွက်အဓိကတော့အလောက်ကန်အခွင့်လန်းတွေအများကြီးပုံမပွင့်လင်းသွားတယ်ဗျဒီရွာမှာရှိတဲ့လူတွေအကုန်လုံးဒီမှာပဲအလုပ်လာပြန်လာလုပ်ပြီးတော့ဒီမှာပဲသူတို့အတွက်ဝင်ဝင်အခွင့်လန်းအများကြီးပြန်ရရှိပါဗျရောက်လာမဲ့ခီးတွေကဘာရနိုင်မလဲဆိုလို့ရှိရင်မြမပြည်ရဲ့တခြားအပိုင်းတွေပေါ့နော်အဲ့မှာတွေ့ချုံခန်းစားနိုင်ခြင်းမရှိတဲ့အေးမြတဲ့ရာသီဥတုလေးနဲ့ရိုးသားတဲ့တိုင်းရင်းသားတွေရဲ့ပေါ်ရွေးမှုတစ်ခုကိုသူတို့စပြီးတော့ရရှိပါမယ်ပြီးလို့ရှိရင်စွန်စားသွားလာခြင်းနဲ့ခီးသွားဧည့်သည်ဒီအတွက်ဆိုလဲစွန်စားသွားလာနိုင်တဲ့တောင်တက်တောင်ဆင်းtree trekking လုပ်မဲ့ကိစ္စတွေမှာလည်းသူတို့သွားပြီးတော့လုပ်နိုင်ပါတယ်။နောက်ငှက်ကြည့်ဝါသနာပါဆိုလဲကျွန်တော်တို့ရှားပါးငှက်မျိုးစိတ်တွေကိုဒီမှာလေ့လာနိုင်ပါတယ်။အဲနောက်ပြီးတော့ရိုးရအစင်လာတွေကိုလေ့လာတဲ့နေရာမှာဒီဒေသမှာတကယ်ကိုပဲကျွန်တော်တို့ပြုပြင်ပြောင်းလဲခြင်းမရှိသေးတဲ့ရိုးရအစင်လာတွေကိုလည်းကိုယ်တိုင်ကိုကြတွေ့ကြုံခံစားကြရမှာပေါ့နော်။အဲဒါရီယာဆိုလို့ရှိရင်တခြားဒေသမှာမရရှိနိုင်တဲ့စမ်းသစ်တဲ့ဒါခံစားမှုတစ်ခုပေါ့Agriculture is the main source of livelihood for local people. They mainly grow mustard, maize, avocado, passion fruit, and coffee. Animal husbandry is the second business of the local people. They also do fabric weaving as cottage industry.
All customs are still revered in Chin State. One of the lovely customs is feasting meals each other, in which meats are put in big tray. အလောကိုင်ခွင်လန်းပေါ်လာမယ်ဆိုရင်သူရဲ့အသိပညာတွေပညာရေးအခြေအနေတွေလူနေမှုအဆင့်တန်းတွေဒါတွေမြင်မာလာမယ်နောက်တစ်ဆင့်ကဘာဖြစ်လာမလဲဆိုလို့ရှိရင်သူတို့ဒီနယ်မြေမှာသဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုနဲ့ပတ်သက်လို့ဟိုနည်းပညာပိုင်းဆိုင်ရာအားနည်းချက်လေးတွေတချို့ရှိပါတယ်ဒါကရွှေပြောင်းတောင်ရလိုဟာမျိုးတွေပေါ့နော်အဲဒီလိုဟာမျိုးတွေကစပြီးတော့မှဒီလိုလို့လို့ရှိရင်သဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမယ်ဆိုတဲ့အသည့်တရားတွေကိုဒီစီမံကိန်းကြောင့်မလို့သူတို့ကသိသွားပြီးတော့မှရှောင်ရှားနိုင်ပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းနိုင်မဲ့အခြေအနေတွေဖြစ်လာပါမယ်။နောက်တစ်ခုကရိုးရရင်ကျင်းမှုအမွေနှစ်เนาะနောက်ပြီး delay အစင်လာတယ်ဒါတွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့နိုင်ငံသားဧည့်သည်ပဲဖြစ်ဖြစ်ပြည်တွင်းဧည့်သည်ပဲဖြစ်ဖြစ်လာရောက်လေ့လာရဲဆိုတာကဒီရိုးရတွေဒီအစင်လာတွေကိုလေ့လာခြင်းလို့လာတာအဲ့တော့ဒီဧည့်သည်တွေရှိနေတယ်များသူတို့ကဒီအစင်လာတွေကိုထိန်းသိမ်းသွားပါမယ်ဒီ CPT ဝင်လာတဲ့အတွက်ကြောင့်ဒီဆောင်ဦးတွေလို့ရတဲ့အတွက်ကြောင့်ကျမတို့ဝင်ငွေတွေရရှိပါတယ်ပြီးတော့ကျမကတော့ဒီဆောင်ဦးမှာဟိုအေးရခင်းချင်းလို့လုပ်တယ်အဲ့မှာမိနစ်တစ်ချိန်ညတစ်ချိန်ပတ်ပါဝင်ချင်မတန်ရှင်းရလောက်တန်းနဲ့ကျမတို့ဝင်ငွေရပါအဲ့လို CPT လာလို့ပြည့်တဲ့အတွက်ကြောင့်ကျမတို့ဝင်ငွေရရှိတဲ့အတွက်ကြောင့်ကျမတို့ဝန်တာပါတယ်ဘာသာစိတ်ဝင်စားတဲ့ကုမ္ပဏီတွေအကုန်လုံးတက်ခံပေးပါခင်ဗျာဒေတာအနေနဲ့ဒီဘက်ကသူတို့တဲခိုးဖို့အစားသူတို့အစားအသောက်ကအစားပါနော်ပြီးသွားရင်ညဘက်မှာသူတို့တွေကတဲခိုးပြီးအပြန်မှာဒီဘက်ကမမေ့နိုင်အောင်လုပ်တဲ့မိဖုံဝဲလေးတော့ရိုးရရင်ခြေမှုအကအနေနဲ့အကုန်လုံးဖြောင်းပြေးပါခင်ဗျာမိဖုံဝဲလုပ်ပြီးတော့အဓိကကတော့ပါနော်သူတို့ရိုးရအကရဲ့နောက်ပညာအကတို့အဲနောက်တစ်ခါသူတို့စီလုံးညီညွတ်မှုကိုပေါ်ပြတဲ့အကားလုံးနဲ့ကျွန်တော်ပြောပါပြ။အဲ့ဒါကျွန်တော်အနည်းဆုံးတော့ကျွန်တော်900လောက်တော့မှန်ထားပါပါခင်ဗျာဒီတစ်နှစ်ပတ်လုံးပါခင်ဗျာ။ One of the most famous destination places in Chin State is Namadang or Kanusong Mountain which stands at an altitude of 10,200 feet or 3,053 meters. It is located in Gambale, Minde, Matubi townships in southern Chin State.It was designated as ASEAN Heritage in 2012. The locality is cool and pleasant, with rhododendron flowers blooming round the year, which extend hearty welcome to visitors. The indigenous strains of orchids are attracting the observers too.ပကံအနေလေးနိုင်လောက်မောင်းလိုက်ရင်ရောက်လာတဲ့ရောက်နိုင်တဲ့နေရာဖြစ်တယ်အထူးသဖြင့်ဒီဒေသမှာကတော့ခွန်ုဆုံတောင်ပေါ့နော်ဒီ ASEAN Heritage ဝင်တဲ့နေရာဖြစ်ပါတယ်ခွန်ုဆုံတောင်ပေါ်မှာတောင်ဆလက်ပန်းကအစမျိုးစုံရှိပါတယ်ဒါကတော့ဒီတပွားပဝင်းကျင်အလပဖြစ်ပါတယ်နောက်ထပ်ဒီလူမှုပဝင်းကျင်အနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီဒေသမှာရှိတဲ့ချင်းတိုင်းရင်းသားများရဲ့ရိုးရာဒလိအထူးသဖြင့်သူတို့နှကောင်းနဲ့ဘလွေမှုတ်တဲ့ကိစ္စတွေဒါရှိတယ်နောက်ဒီနေ့အထိကျွန်တော်တို့မျက်နှာမှာတက်တူထိုးပြီးတော့အလှဆင်တဲ့ဟာကရှိနေတုံးပဲဒါကအမတန်မှကျွန်တော်တို့ထူးခြားတဲ့ဒေတာဒလိဖြစ်တယ်နိုင်ငံသားဧည့်သည်တွေပြည်တွင်းဧည့်သည်တွေရှိရနေတဆင့်ရရှိလာမယ့်အတွေ့အကြုံဘူးသူတာတွေမျှဝေခြင်းအပြင်သူတို့ရဲ့လူနေမှုစင်တန်းတွေမြင်မာလာမယ်လို့ညွှန်လဲပါ Another leadership of Ministry of Hotels and Tourism the tour agencies are cooperating to implement the community based tourismTo improve the socio-economic status of local people. Moreover, it helps develop the tourism industry, which is one of the major incomes of the country.